အားလုံးပဲမင်္ဂလာပါမြန်မာ Data Science မှာကြိုဆိုပါရစေဒီနေ့ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာမှာ theory အရတင်ပြပြီးဖြစ်တဲ့ Logistic Regression အကြောင်းကို practical လေ့လာမှာဖြစ်ပါတယ်ဒီလိုလေ့လာဖို့တော့ပထမဆုံးလက်တွေ့ကိုင်တွယ်ဆောင်ရွက်မယ့် data set အကြောင်းကိုအနည်းငယ်ပြန်လည်တင်ပြလိုပါတယ်ကျွန်တော်တို့မြန်မာ Data Science ရဲ့ resource file ဆိုတဲ့ repository ရှိပါတယ်เนาะဒါကျွန်တော်မြန်မာ Data Science GitHub ဖြစ်ပါတယ် repository အောက်မှာကျွန်တော်တို့ resource file ဆိုတဲ့ repository ရှိပါတယ်အဲဒီ repository မှာ jobfit.csv ဆိုတဲ့ file ဖြစ်ပါတယ်เนาะဒါဒီ logistic regression အတွက်ကျွန်တော်တို့အသုံးပြုမဲ့ data set ဖြစ်ပါတယ်ဆိုတော့ဒီ data set ကိုကျွန်တော်ဖွင့်ကြည့်မယ်ဆိုရင် columns အပြင်၄ခုပဲပါဝင်ပါတယ်เนาะပထမ column ဒီ age ဖြစ်ပါတယ်เนาะအသက်ဘယ်လောက်လဲတခါဒုတိယ column ဒီ education ဖြစ်ပါတယ် education ကိုကျွန်တော် reclass လုပ်ထားပါတယ်เนาะ numerical value ကျွန်တော်ပြောင်းထားပါတယ်ဆိုတော့ဒီ number 1ဒီဒါ diploma ဖြစ်မှာပေါ့เนาะဒါ 3.5 ဆိုရင်ဒါ master ဒါမှမဟုတ်ဒီ diploma ရဲ့ပိုတာတဲ့ education တစ်ခုဖြစ်မှာပေါ့เนาะ4ဒီအများဆုံးဖြစ်ပါတယ်4ဒီ PhD ဖြစ်ပါတယ်ဒီ reclass အကြောင်းကိုကျွန်တော်တို့ PowerPoint slide မှာကျွန်တော်ရှင်းလင်းပြီးဖြစ်ပါတယ်เนาะ logistic regression ရဲ့ဒုတိယမြောက်သင်ခန်းစာဖြစ်မှာပြီးရင်ကျွန်တော်အဲ့ဒီ slide ပြပါမယ်တခါတတိယ column ဒီ experience ဖြစ်ပါတယ်เนาะ working experience ဘယ်လောက်ရှိလဲဆိုတာပြတာဖြစ်ပါတယ်နောက်ဆုံး column ကတော့ဒီ profile ရှိရเนาะဒီလိုမျိုး profile ရှိရဒီအလုပ်လျှောက်တဲ့သူတယောက်ဒီလုပ်ငန်းတွေမှာ fit ဖြစ်မဖြစ်ဆိုတာကိုเนาะလက်ရှိအလုပ်လုပ်နေတဲ့ဒီ employee တွေနဲ့ရခင်ကအလုပ်လျှောက်ခဲ့မှုတဲ့သူတွေရဲ့ data ကိုပေါင်းစပ်ပြီးတော့ fit ဖြစ်မဖြစ်เนาะ select တဲ့ကျွန်တော်တို့အလုပ်ခံလားမခံဘူးလားဆိုတော့ဒီအဖြေပေါ့ရလက်เนาะ01ကိုပေးထားတာဖြစ်ပါတယ်เนาะဒီ data set ကအသိမကြီးပါဘူးကျွန်တော်အနေနဲ့ record 50လောက်ပဲပါပါတယ်เนาะဒါ record 50လောက်ပဲရှိတဲ့ data set ဖြစ်ပါတယ်ဒီ data set ကိုအသုံးပြုပြီးကျွန်တော်တို့ logistic regression model တစ်ခုတည်ဆောက်မယ်ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်တွေပါလဲဆိုတော့ကျွန်တော်တို့ဒီ HR ပေါ့เนาะဒီ human resource ဒီအလုပ်ခေါ်တဲ့ဒီ department မှာအလုပ်လာလျှောက်တဲ့သူတွေရဲ့ resume တွေရှိမယ်เนาะဒီ bio data တွေရှိမယ်ဒီအချက်လက်တွေကိုထည့်သွင်းပေးမယ်ဆိုရင်ကျွန်တော်တို့ရဲ့ logistic regression model ဒီလူကြီးကျွန်တော်တို့အလုပ်မှာတင်တော်လားမတင်တော်လားဆိုတာကိုကိုယ်မှရှိရဲ့ past experience ပေါ့เนาะ previous experience ပေါ့မှာမူတည်ပြီးတော့ကျွန်တော်တို့ model ကအဆုံးဖြတ်ပြီးမှာဖြစ်ပါတယ်ဒီအတွက်အလုပ်လျှောက်တဲ့သူအယောက်50ဆိုရင်ကျွန်တော်တို့တကယ်အမှန်တကယ်ပေါ့เนาะဒီ interview မဲ့လူဒီ9ယောက်လောက်ပဲရှိမှာပေါ့ဒါမှမဟုတ်ရင်ဒီတင်တော်တဲ့ fit ဖြစ်တဲ့လူဘယ်နှယောက်ရှိမလဲအဲ့ရှိလောက်ကိုကျွန်တော်တို့အနေနဲ့ short listed ဆိုပြီးဒီဟို manually ပြန် review လုပ်မှာပေါ့เนาะအဲ့ဒီသဘောတရားပဲဖြစ်ပါတယ်ဆိုတော့ education ကို reclass လုပ်တဲ့တန်ဖိုးချိုးတစ်ချက်လောက်ပြန်ကြည့်အောင်ဆိုတော့ဒီ slide ဖြစ်ပါတယ်เนาะဒါကျွန်တော်တို့ရဲ့ understanding the data set ဆိုတဲ့ slide ဖြစ်ပါတယ်အဲ့ slide မှာ education ကို1 ဒီ certificate ဖြစ်ပါတယ် 1.5 ဒီ diploma ဖြစ်ပါတယ်เนาะ3.5 ဆိုတာ double master ဖြစ်ပါတယ်4ဒီဒါ PhD ဖြစ်ပါတယ်เนาะဒါကျွန်တော်တို့ဒီ education ဆိုတဲ့ဒီ columns မှာရှိတဲ့ဒါ numerical value တွေဖြစ်ပါတယ်เนาะဒါကျွန်တော်ပထမရှိပြီးသားမူရင်း data set ကိုပြန်ပြီး reclass လုပ်ထားတာဖြစ်ပါတယ်ကောင်းပါပြီအခုကျွန်တော်တို့လက်တွေ့ model တည်ဆောက်ပါမယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော် Python Jupyter notebook အသစ်တစ်ခု create လုပ်ပါတယ်ဒီ notebook ကို practical 9ဖြစ်တဲ့အတွက်ကျွန်တော် P9 logistic regression ကိုအမည်ပေးပါမယ်เนาะပြီးရင်ပထမဆုံးကျွန်တော်ဘာလုပ်ရမလဲဆိုတော့ library ကို import လုပ်ပါမယ် pandas ကျွန်တော်တည်ကြပါအသုံးပြုမှာဖြစ်ပါတယ်တခါကျွန်တော် scikit-learn ရဲ့เนาะ model selection က trader split ဖြစ်ပါတယ်เนาะ trader split ကိုကျွန်တော် import လုပ်ရမှာဖြစ်ပါတယ်ဒါဒီ model တိဆောက်ဖို့အတွက်လိုအပ်တဲ့ library ဖြစ်ပါတယ်တခါ scikit-learn linear model အောက်ကကျွန်တော်တို့အသုံးပြုမှာဒီ logistic regression ဖြစ်ပါတယ်အဲ့ဒီအတွက် import လုပ်ပေးရပါမယ်နောက်ဆုံးဒီ accuracy score တော့ပေါ့เนาะပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်တင်ပြပြီးဖြစ်တဲ့ accuracy score တော့ကိုကျွန်တော် matrix ကို import လုပ်ပါမှာဖြစ်ပါတယ်နောက်ဆုံးကတော့ကျွန်တော် heat map အတွက် seaborne ကို import လုပ်ပါမယ်เนาะလိုအပ်တဲ့ model လေး import လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ GitHub မှာရှိတဲ့ CSV file ကိုဖတ်ပါမယ်เนาะဆိုတော့ဒါက GitHub မှာရှိတဲ့ CSV file ဖြစ်ပါတယ်เนาะဒါသူ့ရဲ့ URL ကိုကျွန်တော်တို့ကူးပါမယ်ဒါဒီသူ့ရဲ့ URL ဖြစ်ပါတယ် paste လုပ်ပါမယ်ကျွန်တော် head ကိုခေါ်ကြည့်ပါမယ်เนาะဒီလိုမျိုးဆိုရင်ကျွန်တော်တို့ library လည်းအကုန် import လုပ်ပြီးပြီကိုယ့်ရဲ့ data set ကိုလည်းဒီ data frame ထဲမှာကျွန်တော်ထည့်ပြီးသွားပြီအခုကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီ data set မှာရှိတဲ့ columns တွေကိုကျွန်တော်တို့ခွဲထုတ်ပါမယ်เนาะဒီ
ဒီနောက်က selected ဒီကျွန်တော်တို့အဖြေဖြစ်ပါတယ်ဒါတော့ဒါဒီ y ဖြစ်ပါတယ်เนาะအဲ့ကျွန်တော်တို့ပထမဦးဆုံးဆိုကြပါစို့ x ဆိုတဲ့ data set မှာဘာတွေပါမလဲဆိုတော့ကျွန်တော်တို့ရဲ့စိတ်ဝင်စားတဲ့ဒီ variables တွေပါမယ်เนาะဆိုတော့ age ပါမယ် education ပါမယ် experience ပါမယ်เนาะဒီ age က education ရဲ့ဒီ experience ကเนาะပါဝင်မှာဖြစ်ပါတယ်ဒါကိုကျွန်တော် data frame တစ်ခုတည်ဆောက်မယ်ဒါက y အသေးပေါ့ y အသေးကိုကျွန်တော်ရလက်ဖြစ်တဲ့ selected ကိုကျွန်တော်ဆောက်မယ်เนาะဒါဆိုရင်ကျွန်တော် x နဲ့ y data frame နှစ်ခုရရှိမှာဖြစ်ပါတယ်ပြီးတော့ရင်ကျွန်တော် train test split ခေါ်ပါမယ်เนาะ train test split ထဲကိုကျွန်တော်ဗာထည့်ပေးရမလဲကိုယ့်ရဲ့ x နဲ့ y ကိုကျွန်တော်ထည့်ပေးရမှာဖြစ်ပါတယ်เนาะကိုထည့်ပေးမယ့် variable နောက်ဒါ predict လုပ်မယ့် variable เนาะ x y နှစ်ခုကိုထည့်ပေးမယ်ပြီးတော့ရင် test size ကိုကျွန်တော် 0.25 ပဲပေးပါမယ်เนาะဒါ 75% နဲ့ 25% ကျွန်တော်ခွဲတာဖြစ်ပါတယ် random state ကို0ပေးထားပါမယ်ဆိုတော့ဒီ method ကကျွန်တော်တို့ဘာထုတ်ပေးမလဲဆိုတော့၄ခုထုတ်ပေးမယ်เนาะကျွန်တော်တို့ theory section မှာတင်ပြပြီးဖြစ်ပါတယ် h train h test တခါ y train comma y test เนาะ၄ခုထုတ်ပေးမယ်ကျွန်တော်တို့ train test split ကကျွန်တော် train test split လုပ်ပါမယ်လုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီ၄ခုရပြီဒီ၄ခုရပြီဆိုတော့ဘာလုပ်လို့ရလဲဆိုတော့ logistic regression model တခုတည်ဆောက်လို့ရပြီဆိုတော့ပထမဆုံး LR object ကျွန်တော်တည်ဆောက်မယ်ပြီးရင် LR.fit ထဲဘာထည့်ပေးရမလဲကို train လုပ်ခြင်းနဲ့ x train နဲ့ y train training data เนาะ training ဒီ x အပိုင်း training data set က y အပိုင်းကျွန်တော်ပြထည့်ပေးမယ် x train, y train เนาะအဲ့လိုပြထည့်ပြီးဒီ model ကိုကျွန်တော် fit လုပ်မယ်ဒီ model ကို fit လုပ်ပြီးသွားပြီဆိုရင်ရလာတဲ့ model ကိုကျွန်တော်ဘာလုပ်လို့ရလဲ predict လုပ်လို့ရတယ် predict လုပ်ရဆိုရင်ကျွန်တော်တို့ထည့်ပေးရမှာဒီ testing data set ဖြစ်တယ် h test ဖြစ်ပါတယ်เนาะ h test ကိုထည့်ပြီးလို့သူ predict လုပ်မယ်ရလာမယ်အဖြေကိုကျွန်တော်တို့ y predict ထဲကိုထည့်ပေးမယ်เนาะပြီးတော့ကျွန်တော် y predict ကိုရိုက်ထုတ်ကြည့်မယ်เนาะအဲ့တော့ဘာထွက်လာလဲဆိုတော့ 110 100ဆိုပြီးတော့ကျွန်တော်တို့ဒီဘက်က predict လုပ်ထားတယ်เนาะ selected ဟုတ်မဟုတ်ဆိုတဲ့အဖြေကိုထုတ်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမျက်စိထဲမှာမြင်အောင်ပေါ့เนาะကျွန်တော်ဆွဲပြီးပြရမယ်ဆိုရင်အခုဘာလုပ်လိုက်တာလဲဆိုတော့ဥပမာဆိုပါလို့เนาะ data set မှာစုစုပေါင်း record 50ရှိတယ်50ရှိတာကိုကျွန်တော်ဒီ training နဲ့ testing ဆိုပြီးတော့ကျွန်တော် data set နှစ်ခုခွဲလိုက်တယ်เนาะအဲ့မှာကျွန်တော်ဘယ်လောက်ထည့်ပေးလိုက်လဲဆိုတော့ 0.25 ထည့်ပေးတာ 0.25 ထည့်ပေးတဲ့အတွက်ဒီကောင်ဒီ 75% ဖြစ်မယ်ဒီကောင်ဒီ 25% ဖြစ်မယ်เนาะဆိုတော့ record အနေနဲ့ပြောမယ်ဆိုရင်ဒီကောင်စုစုပေါင်းရည်ကြည့်လိုက်တော့73ခုရှိတာပေါ့เนาะဒီကောင်ဒီစုစုပေါင်း73ခုရှိတယ်ဒီကောင်ဒီ90เนาะ73ဆိုတော့38ခုလောက်ရှိမှာเนาะ38ခုကျွန်တော်တို့ train လုပ်ပြီးတော့ test လုပ်ထားတာ73ခုရှိပါတယ်เนาะဒီ73ခုရဲ့အဖြေကိုသူကထုတ်ပေးတာဖြစ်ပါတယ်ဆိုတော့ model ကိုကျွန်တော်တို့ fit လုပ်ထားတာဒီကောင်နဲ့ဖြစ်ပါတယ်เนาะဒီကောင်နဲ့ model ကိုကျွန်တော်တို့ fit လုပ်ထားတာဖြစ်ပါတယ်အခု predict လုပ်လိုက်တာဒီကောင်ဖြစ်ပါတယ်ဒီ73ခုကိုကျွန်တော် predict လုပ်တာဖြစ်ပါတယ်ဒီကောင်ဒီ predict ဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီဘာကိုထည့်ပေးရလဲဆိုတော့ predict လုပ်ဖို့ h test ကိုထည့်ပေးရတာ testing data ဖြစ်ပါတယ်เนาะဒီထည့်က h ကိုထည့်ပေးတာဖြစ်ပါတယ်เนาะဒါဒီ h test ဖြစ်ပါတယ် fit လုပ်တဲ့နေရာမှာကျတော့ h train နဲ့ y train เนาะဒီ training data sets က h ကို y ကိုနှစ်ခုလုံးကိုထည့်ပေးတာဖြစ်ပါတယ်ဒီလိုဆိုရင်အခုချိန်ထိကျွန်တော်တို့ record 73ခုပေါ့เนาะ predict လုပ်တဲ့ result ဒီရရှိလာပြီဖြစ်ပါတယ်ကောင်းပြီကျွန်တော်တို့ evaluate လုပ်ကြည့်အောင်เนาะဒီလိုလုပ်ဖို့အတွက် confusion matrix ဆွဲပါမယ် confusion matrix ဆွဲဖို့အတွက်ကျွန်တော် confusion matrix လို့ကျွန်တော်နာမည်ပေးပါမယ် cross step ကိုအသုံးပြုအောင်ဖြစ်ပါတယ်ဒါဒီ pandas ရဲ့ method ဖြစ်တဲ့အတွက် data frame ပေါ်မှာကျွန်တော်ခေါ်ရမှာဖြစ်ပါတယ် pd.crossstep ဆိုပြီးတော့ကျွန်တော်တို့ y test နဲ့ y predict ဖြစ်ပါတယ် y test နဲ့ y predict ဘယ်လောက်အထိနှိစက်မှုရှိလဲเนาะဒီကောင်နဲ့ဒီကောင်ဘယ်လောက်အထိနှိစက်မှုရှိလဲဆိုတော့ကျွန်တော် first parameter second parameter ထည့်ပေးရမှာဖြစ်ပါတယ် third parameter ဒီ row name ဖြစ်ပါတယ်ကျွန်တော် actual လုပ်ပေးပါမယ် columns ကိုကြတော့ကျွန်တော်ဒါကို predict လုပ်လိုက်တဲ့တန်ဖိုးဖြစ်တဲ့အတွက် predicted လုပ်ပေးပါမယ်ပြီးရင်ကျွန်တော်ဘာလုပ်လို့ရလဲ heat map ဆွဲလို့ရတယ် sn
နော် sn လို့ကျွန်တော်ဒီမှာကြီးညာထားတဲ့အတွက် sn.heat map ဆိုပြီးကိုဒီအပေါ်က confusion matrix ကိုထည့်ပေးမယ် parameters အနေနဲ့တခါသူရဲ့ additional parameter not ကိုကျွန်တော် true ပေးပါမယ်နော်အခုဆွဲကြည့်ပါမယ်ဒီလိုဆိုရင်ကျွန်တော်တို့ confusion matrix ရလာပါပြီစုစုပေါင်းတန်ဖိုးကြီးပေါင်းကြည့်မယ်ဆိုရင်73ခုရှိမှာဖြစ်ပါတယ်เนาะအဲ့ထဲမှာကျွန်တော်တို့မှန်အောင်ပေါ့ predict လုပ်နိုင်တာဒီ5ခုပဲဒီမှာ6ခုပဲရှိပါတယ်လွဲသွားတာဒီ2ခုရှိပါတယ်เนาะဆိုတော့17ခုမှန်တယ်ဒါ2ခုလွဲတယ်ပေါ့เนาะစုစုပေါင်း73ချိန်ကျွန်တော် predict လုပ်ရမှာ17ချိန်မှန်တယ်2ချိန်လွဲတယ်ပေါ့ဆိုတော့ accuracy ကိုကျွန်တော်တို့ထုတ်ကြည့်လို့ရပါတယ်เนาะဆိုတော့ print လုပ်ကြည့်မယ်ဘာလို့လုပ်မလဲဆိုတော့ accuracy score ကိုကျွန်တော် print လုပ်ကြည့်မယ်ဆိုပါစို့ဆိုတော့ accuracy score ကို print လုပ်ဖို့အတွက်ကျွန်တော်တို့ matrix ကိုအသုံးပြုရမှာဖြစ်ပါတယ်အပေါ်မှာကျွန်တော် matrix ကို import လုပ်ပြီးသားဖြစ်ပါတယ်เนาะဒီအတွက် cs matrix.accuracy and that's score ဆိုတဲ့ method ကိုခေါ်ရမှာဖြစ်ပါတယ်ဒီ method ထဲကိုလည်းအပေါ်မှာလိုပဲကျွန်တော်တို့ y test နဲ့ y predict ကိုထည့်ပေးရပါမယ်ဒီလိုဆိုရင်ကို model ရဲ့ accuracy score ဘယ်လောက်ရှိလဲဆိုတာကိုထုတ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ model ရဲ့ accuracy score ဒီ1နဲ့နှီးစပ်မယ်ဆိုရင်ဒါတိကျတယ်လို့ယူဆလို့ရပါတယ်အခု84ဆိုတော့ကျွန်တော်တို့84ရာခိုင်နှုန်းတော့မှန်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်เนาะဒါဒီ model ကိုအသုံးပြုပြီးတော့ predict လုပ်မယ်ဆိုရင်84% လောက်ကျွန်တော်တို့မှန်နိုင်ရရှိတယ်။ဘာကြောင့်လဲဆိုတော့73ချိန် predict လုပ်ရမှာ17ချိန်မှန်ပြီး2ချိန်မှားတာပေါ့နော်။အဲ့တော့စုစုပေါင်းတိကျမှုကြီး84ရာခိုင်နှုန်းလောက်ရှိတယ်လို့ယူဆလို့ရပါတယ်။အခုဆိုကြပါစို့ကျွန်တော်တို့အတစ်တယောက်ပေါ့နော်။ဒီဝန်ထမ်းအတစ်တယောက်လာပြီးတော့ကျွန်တော်တို့အလုပ်လျှောက်နော်အဲ့ဒီတော့ကျွန်တော် new candidate ဆိုပြီး data frame တစ်ခုတိစောက်ကြည့်ပါမယ်။ဒါဒီ object ဖြစ်ပါတယ်။ဆိုတော့ရှင်းအောင်ကျွန်တော် age ပါမယ်။နော်ဆိုတော့ဆိုကြပါစို့ age ကိုကျွန်တော်25နှစ်ပေါ့ဗျာတခါ education ပါမယ်ဆိုပါစို့ education value ကိုကျွန်တော်1ပဲထားမယ်နော်1ဆိုတာ certificate level experience ကိုကျွန်တော်9နှစ်နော်လုပ်ငန်းတွေ့ကြုံ9နှစ်ရှိတယ်ဒီလူတစ်ယောက် new candidate တစ်ယောက်ဆိုပါစို့ကျွန်တော်တို့အလုပ်လာရှောက်တယ်နော်ဆိုတော့ဒီဟာကိုကျွန်တော် data frame အသစ်ဖြစ်တယ်တော့ကျွန်တော် UDF လို့ပေးမယ် pandas ရဲ့ data frame တစ်ခုကျွန်တော်တည်ဆောက်မယ်เนาะတည်ဆောက်ဖို့အတွက်ကျွန်တော် new candidate ကိုထည့်ပေးရမယ်ပြီးတော့ကျွန်တော် column name တွေပေးမယ်เนาะ column name တွေဒီထုံးစံအတိုင်း age education တခါ experience เนาะဒါဒီ column name ဖြစ်ပါတယ်အခု new df ကို6လောက်ထုတ်ကြည့်ပါမယ်เนาะဆိုတော့ဒါဒီအသစ်အလုပ်လျှောက်တဲ့ဒီ candidate ရဲ့ profile ဖြစ်ပါတယ်เนาะဒါကျွန်တော်အပေါ်မှာအကျဉ်းတိစောက်လိုက်တာဖြစ်ပါတယ်ဆိုတော့ဒီလိုမျိုးလူเนาะဒီလိုမျိုးအရေးချင်းရှိတဲ့လူအလုပ်လာလျှောက်မယ်ဆိုရင်ကျွန်တော်တို့တိစောက်လိုက်တဲ့ logistic regression model အရာเนาะဒီလူဒီအလုပ်ရနိုင်ရှိမရှိကျွန်တော် predict လုပ်ပါမယ်အဲ့ဒီအတွက်ကျွန်တော် y new predict လုပ်ပေးပါမယ်ကျွန်တော်တို့ LR model เนาะဒီအပေါ်မှာတိစောက်ပြီးဖြစ်ပါတယ်ဒီ model ဒီမှာတိစောက်ပြီးဖြစ်ပါတယ်ဆိုတော့ lr.predict ကျွန်တော်တန်းခေါ်လို့ရပါတယ်။ဘာကိုထည့်ပေးမလဲ။ကျွန်တော်တို့ရဲ့ new data frame ဒီကောင်เนาะဒီကောင်ဒါကိုထည့်ပေးမယ်။ predict လုပ်ကြည့်မယ်။ကျွန်တော်ရိုက်ထုတ်ကြည့်မယ်။ y_new predict ပါရှိတယ်ဆိုတော့เนาะ0လို့ရပါတယ်။ဆိုတော့ဒီ profile ဒီကျွန်တော်တို့ဒါအလုပ်လာရှောက်မယ်ဆိုရင်ဒါဒီ reject ဖြစ်တဲ့အထက်မှာပါမယ့် profile ဖြစ်ပါတယ်။ဆိုတော့ကျွန်တော်ဆိုကြပါစို့ကျွန်တော် education ကိုသုံးပေးလိုက်မယ်ဗျာเนาะသုံးဆိုတာက master degree ဖြစ်နေတယ်ဆိုတော့အသက်25နှစ် master degree ရပြီးသားသူတယောက်လုပ်ငန်းအတွေ့အကြုံတွေ9နှစ်ရှိတယ်เนาะဖြစ်နိုင်ဖို့တော့ခက်ခဲပါတယ်ဆိုတော့ဘယ်လိုရွေးချယ်ခြင်းခံရမလဲကျွန်တော် predict ပြန်လုပ်ကြည့်မယ်ဆိုရင်1လို့ပုံမှာဖြစ်ပါတယ်เนาะဒါဆိုရင်အလုပ်ရွေးချယ်ခံရဖို့နှုတ်များတယ်လို့ယူဆမှာဖြစ်ပါတယ်ဒီမှန်တယ်မှားတယ်ဒီများတယ်ဆိုတာဒီဘယ်သူကဆုံးဖြတ်လဲဆိုတော့ကျွန်တော်တို့ရဲ့ logistic regression model ကအဆုံးဖြတ်ပြီးတာဖြစ်ပါတယ်။ဘယ်အပေါ်မှာမူတည်ပြီးအဆုံးဖြတ်ပြီးတာလဲဆိုတော့ကျွန်တော်တို့ရဲ့ X train Y train ဆိုတဲ့ဒီ training data set နဲ့ fit လုပ်ထားတဲ့အဲ့ data ပေါ်မူတည်ပြီးတော့เนาะတနည်းအားဖြင့်အလွယ်ပြောရမယ်ဆိုရင်ကျွန်တော်တို့ရဲ့เนาะဒီ jobfit.csv ဆိုတဲ့ data file ရဲ့เนาะဒီ data set ရဲ့เนาะဒီ data set က record တွေပေါ်မှာမူတည်ပြီးတော့ train လုပ်ထားတဲ့ models ကကျွန်တော်တို့အလုပ်နဲ့တင့်တော်မှုရှိမရှိเนาะသူအလုပ်ရှောင်ရင်အလုပ်ရနိုင်တယ်ရှိမရှိဆိုတော့
နော် fit ဖြစ်မှုကိုဆုံးဖြတ်ပြီးတာဖြစ်ပါတယ်ဒီလိုဆိုရင် logistic regression ဘယ်လိုမျိုးအသုံးပြုနိုင်လဲเนาะ binary ပေါ့ဒီ yes no ပေါ့เนาะဒီ0 1เนาะဒီ yes no binary အဖြေထုတ်ခြင်းတယ်เนาะကိုမှာ data set တစ်ခုရှိရဲ့ binary အဖြေ yes no အဖြေထုတ်ခြင်းတယ်ဆိုရင် logistic regression အသုံးပြုပြီးဘယ်လိုပုံစံမျိုးဆုံးဖြတ်ချက်တွေချလို့ရတယ်เนาะ machine learning models တူတိဆောက်လို့ရတယ်ဆိုတာကိုသဘောပေါက်ပြီးလို့ယူဆပါတယ်မိမိကိုယ်တိုင်เนาะဒီ candidates ရဲ့အသက်တွေပြောင်းပြီးတော့เนาะဒီအချက်လက်တွေပြောင်းပြီးတော့ predict လုပ်ကြည့်ဖို့ကျွန်တော်အကြံပြုလိုပါတယ်ဒါမှသာလေဒီ model သဘောတရားနဲ့ဒီ prediction သဘောတရားကိုပုံမှန်နားလည်မှာဖြစ်ပါတယ်ဒီသင်ခန်းစာကိုဒီမှာပဲရန်နာဝင်ပြပါအားလုံးရှင်းလင်းချမ်းမြေ့ကြပါစေ